မြန်မာ Ghost Channel ပရိသတ်ကြီးအားလုံးပဲမင်္ဂလာပါဒီကနေ့မှာတော့ပရိသတ်ကြီးတို့ခောက်ဖို့စူးစမ်းရင်အလုသမားနှစ်ယောက်အသက်ဆုံးရှုံးခဲ့ရလို့နာမည်ဆိုးနဲ့ကြော်ကြားတဲ့ Time City ကညောင်ပင်ကြီးကျောင်းနဲ့ချက်သိမ်းထားစရာကောင်းတဲ့ပရလောကနဲ့ဆက်နွယ်နေတဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်လို့ဒီဗီဒီယိုလေးကိုအဆုံးထိစောင့်ကြည့်ပြီးဖို့တက်တောင်းဆိုပါရစေ။ရခင်ကကြံတော်တင်းချိုင်းနေရာကိုဖယ်ပြီးဆောက်လုပ်ထားခဲ့တဲ့ Time City မှာဆောက်လုပ်စဉ်ကအယူကောင်းနေခဏခဏတွေးရတယ်လို့ဆောက်လို့ရေးအလုပ်သမားတဦးကပြောပါတယ်။ကြံတော်တင်းချိုင်းဆိုရလဲ88ခုနှစ်ခန့်ကအမြင်မသိအလောင်းနဲ့အပြစ်ခံရဆုံး2008ပိုင်းလောက်ထိအတော်လေးမြေချမ်းတဲ့နေရာလို့သိရပါတယ်။ Time City ကိုတည်ဆောက်စဉ်ကာလတုန်းကမြေအောက်ထပ်မှာအုပ်ကူနှလုံးကိုဘလို့ဆက်ပစ္စည်းနဲ့မှရွှေ့ပြောင်းလို့မရလို့ကားပါကင်မှာပဲကွန်ကရစ်လောင်ထားရတယ်လို့လည်းကြားဘူးပါတယ်။ Basement 3မှာရှိတဲ့ဖုနေတဲ့ကမူဟာအဲ့ဒီအုပ်ကူနေရာနှစ်ခုလို့သိရလူတွေကပြောကြပါတယ်။မြေတန့်စင်အောင်ဆောက်လုပ်ခဲကပရိတ်တွေရုပ်မြေပါလန်ပြီးစောက်ထားပါတယ်လို့ပြောကြပေမဲ့ညဘက်3နာရီလောက်မှာမှန်တကားရေပေါ်မှာလူတွေအများကြီးလမ်းလျှောက်နေတာကိုတွေ့ဘူးတဲ့ကအငှားစရာတော်တော်များများလေးရှိပါတယ်။နောက်ကသပင်ဆွဲဆောင်တာမျိုးလမ်းလျှောက်ရင်းနဲ့ဖနှက်ကိုဆွဲလို့မှောက်ရက်ပြက်ကြတာမျိုးကြီးလည်းရှိရဲ့လို့ကိုယ်တိုင်ကြုံတွေ့ဘူးတဲ့အမျိုးသမီးကြီးတဦးကလည်းအခုလိုပဲပြောပြခဲ့ပါတယ်။နေရဆောက်လုပ်စဉ်မှာအလုသမားတွေတည်ဆုံမှုရှိပြီးညောင်မင်းကိုခုတ်ချိန်မှာတော့ပိုဆိုးလာလို့အပင်ကိုထမခုတ်တော့ပဲပပတ်လင်မှာဖျားတီလိုက်ရတယ်လို့ပြောကြပါဗျ။အနားမှာနေထိုင်ခဲ့ဘူးတဲ့သူတွေကတော့ဖျားတီတုံကတော့ဘုံကြီးတွေကိုရေနဲ့လောင်းချတာရှိခဲ့ဘူးတယ်လို့ဆိုပါတယ်။ဆောက်လုပ်ရေးလုပ်ငန်းလုပ်စဉ်တုန်းကလည်းနိုင်ငံခြားသားတဦးကအရက်သေးစားတောက်စားပြီးညောင်မင်းကြီးနှာကျင်ကြီးကျင်ငယ်မစွန့်ရသည်ကိုစီးသွားစွန့်လိုက်တာကြောင့်မကြခင်မဲ့ဝင်ပူးခံရပြီးလက်သီးကြီးစုပ်အန်ကျိတ်အော်ဟစ်ဒေါသထွက်တာတွေလုတ်ခဲ့တယ်လို့နတ်တင်ပေးဘူးတဲ့နတ်ဆရာတယောက်ကပြောပါတယ်အပင်ကြီးကတော့ဘလူဆီယာနဲ့နေနေမရလို့နှစ်ဆွေးတဲ့အရာတစ်ခုခုဆွဲကပ်နေရဲ့လို့ပြောကြတာရှိပြီးတော့မကျွတ်မလွတ်တဲ့ဘာသာဝင်ကိုမသိနိုင်တဲ့အတွက်ဘာသာပေါင်းစုံနိုင်ငံစုံကစင်းတူတော်တွေကိုပပတ်လေတည်ထားရတယ်လို့ပြောပါတယ်ဖျားရင်မြင်ကိုတစ်နှစ်၃ခါတန်ရှင်းရေးလုပ်ပေးရပြီးတော့ညဘက်ဆိုရင်ပရောဂျက်တာနဲ့တရားခွင်ဖွင့်မွေးထားရပါတယ်။အနီးနားမှာနေထိုင်တဲ့သူတွေကတော့တရားပွဲလုပ်နေရလို့ထင်ခဲ့ကြပါတယ်တဲ့။အပင်ကြီးကိုခုန်နိုင်ရင်300ချီခန်းန်းထိပေးမယ်လို့နာမည်ရှိခဲ့တဲ့ညောင်မင်းကြီးကအခုဆိုရင်တော့လီမတိုက်ပဲလဲချသွားခဲ့ပါပြီ။ဒရဝါကြီးပဲလွတ်မြောက်သွားတာလား။ဘာတွေဖြစ်နိုင်မလဲဆိုတာငြင်းခုန်ငြိမ်ကြရတာရှိပါတယ်။လောကီအယူအရညောင်မင်းဆိုတာလေလစ်ဝိညာဉ်တွေအတွက်နေရာပေးရလို့အယူရှိပြီးတော့အပင်ကမလေးလွတ်မဲ့မနေနိုင်တော့ပဲကျိုးသွားတာလားဆိုတာကိုစောင့်ကြည့်ရမယ့်ကိစ္စတစ်ခုပဲဖြစ်ပါတယ်။ဝိညာဉ်တွေဟာထတ်တူညီတဲ့ခိုးလုံစရာနေရာမရသေးသေးတော့နေရာအစ်ကိုရှာတွေ့ကြတဲ့အတွက်ပရိသတ်ကြီးကိုလည်းဂရုစိုက်ဖို့ဒီနေရာကနေသတိပေးလိုက်ပါစေ။ဟုတ်ကဲ့ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးကြတဲ့ပရိသတ်ကြီးအားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင်တော့ like and share လေးလုပ်ပေးဖို့မမေ့ပါနဲ့နော်။ကျေးဇူးတင်ပါတယ်ရှင်။